အားလုံးမင်းမင်္ဂလာပါအဲ့တော့ကျွန်တော်တို့ယင်ဗီဒီယိုလက်ချမှာတော့ငါเนาะဟို login form လေးပေါ့เนาะ login form လေးရေးကြည့်ခဲ့တယ်ဒီကနေ့ကျွန်တော်တို့သွားမယ့်အကြောင်းအရာက radio button ပေါ့ radio button ဆိုတာဘာလဲဆိုတော့ radio button ကအဝိုင်းလေးနဲ့ပေါ်တယ်သူကတစ်ခုပဲရွေးလို့ရတာပေါ့เนาะအားလုံးနဲ့ကတစ်ခုပဲရွေးစီချင်တာဥမာအပြင်ကျွန်တော်တို့ gender ဆိုလို့ရှိရင်မေးရွေးခြင်းရွေးသို့မဟုတ် female ရွေးခြင်းရွေးနှစ်ခုတည်းကတစ်ခုပဲရွေးစီချင်တာအဲ့ဒါမျိုးဆိုကျွန်တော်တို့က radio button ကိုသုံးပါတယ်Lecture 36ပေါ့เนาะ Okay, radio button အဲ့တော့သုံးစံအတိုင်းသူထဲမှာ index.html ရှိပါမယ် style.css ရှိပါမယ်เนาะအဲ့တော့ index.html နဲ့မှာဆိုကျွန်တော်တို့ html ရေးတယ် html ရေးပြီးတော့ style.css နဲ့ link ချိတ်မယ်ဆိုတော့ link style.css နဲ့ link ချိတ်လိုက်တယ်เนาะအဲ့တော့ link ချိတ်လိုက်ပြီးသွားလို့ရှိရင်ကျမကအရင်ဆုံးတော့ font လေးကိုထုံးစံအတိုင်းပေါ့နော် .font container .dot container ရပါတယ် .dot container .dot container ထဲမှာ font ဖွင့်တက်နဲ့ font ပိတ်တက်လာပါမယ်အဲ့တော့ font ဖွင့်တက်နဲ့ font ပိတ်တက်လာပြီးသွားလို့ရှိရင်အဲ့ထဲမှာ hello ပေါ့နော် hello ဆိုတဲ့စာလေးhello ဆိုရဲစာလေးပေါ့เนาะအဲ့ဒီစာလေးကိုကျမတို့ကအလေကောင်းပေါ်ကျင်တာအခုနေတုန်းသွား run ကြည့်တယ်ဆိုရင်တော့ तू ကဘေးမှာပေါ်နေမှာပေါ့เนาะအဲ့တော့ဘေးမှာပေါ်နေမယ်မဟုတ်ဘူးသူ့ကိုအလေကောင်းရောက်ချင်တယ်သူ့ကိုအလေကောင်းရောက်ချင်တော့ကျမတို့တည်တဲ့အတိုင်းပဲ form ကိုဘယ်ထဲမှာထည့်ထားလဲဆိုတော့ container ထဲမှာထည့်ထားတယ်ဒါကြောင့် container ကြီးကို parent ပေါ့เนาะ container ကြီးကို display flash เนาะ display flash ရဲ့ဘေးတိုက်အလေကောင်းရောက်ချင်တော့ justify content center အဲ့ဒါဆိုရင်ကျွန်တော်တို့သွားကြည့်လိုက်မယ်ဆိုလို့ရှင် तू อ่ะဘေးတိုက်လေကောင်ရောက်နေပါလိမ့်မယ်အဲ့တော့ဘေးတိုက်လေကောင်ရောက်တာနေအပေါ်အောက်လေကောင်ရောက်ချင်တယ်အပေါ်အောက်ဆိုတာကျွန်တော်တို့ height ပေးမှာပဲ तू อ่ะနေရာယူတာမဟုတ်ရင်စာရှိတဲ့လောက်နေရာယူတာပေါ့เนาะအဲ့တော့ main height ကိုကျွန်တော် screen နဲ့အပြည့်ဆိုတော့ 100vh လို့ပေးလိုက်မယ်ပေးလိုက်ပြီးသွားတော့မှာအပေါ်အောက်လေကောင်ရောက်ချင်တော့ align item center ဒါလေးတွေကျွန်မရှေ့မှာ detail ရှင်းပြခဲ့ပါတယ်เนาะအဲ့တော့ကျွန်တော်တို့အဲဒီမှာဆိုရင် hello ဆိုတာလေးကလေကောင်ရောက်သွားပြီဟုတ်ပြီအဲ့ဒီအလေကောင်ရောက်သွားတဲ့နေရာမှာကျမကနှစ်ချမ်းပေါ်ကျင်တာ။ဖောင်ထဲမှာနှစ်ချမ်းပေါ်ကျင်တာပေါ့နော်။အဲဂျန်တာရွေးစီကျင်တာပေါ့။ဂျန်တာရွေးစီကျင်တော့ dot အဲ row ပဲဆိုကြပါစို့ dot row နော် dot row ထဲမှာဒီဘက်က label label လေးနဲ့ပေါ်မယ့်ဥစ္စာ label ကဘာပေါ်မှာလဲဆိုတော့ဂျန်တာပေါ့နော်။ဂျန်တာလို့ပေါ်မယ်။ပြီးသွားတော့ဟိုဘက်တစ်ချမ်းမှာဟိုဘက်တစ်ချမ်းမှာပေါ်စီကျင်တာဟိုဘက်တစ်ချမ်းမှာပေါ်စီကျင်တာဆိုတော့ကျမတို့ကဥမာမြင်အောင်ပြောပြရမယ်ဆိုရင်ကျမတို့ဥမာထားတော့နာမည်ဖြည့်ခိုင်းတယ်နာမည်ဖြည့်ခိုင်းတယ်ဆိုရင် label เนาะ label ဘာလဲ name เนาะအဲ့တော့ name နောက်တစ်ခုကကျသူ့အတွက်ရိုက်ထည့်ဖို့ရအကွက်ဆိုတော့ input type text เนาะ input type text ဒီတိုင်းပဲရေးထားအောင်မယ်အဲ့တော့သူတို့နှစ်ခုဘာကွာသလဲကျမတို့သိစေချင်လို့เนาะအဲ့တော့ dot row dot row ထဲမှာ label label လေးနဲ့ကျမကဘာပေါ်ခိုင်းလိုက်လဲဆိုတော့ gender ပေါ့เนาะဂျန်တာပေါ်ခိုင်းလိုက်တယ်ဂျန်တာပေါ်ခိုင်းလိုက်ပြီးသွားတော့အောက်မှာရေဒီယိုဘတ်တန်လေးနှစ်ခုပေါ်စေချင်တာအဲ့ဒီရေဒီယိုဘတ်တန်လေးနှစ်ခုကတအုပ်စုအနေနဲ့ပေါ်မှာတအုပ်စုအနေနဲ့ပေါ်မှာဆိုတော့ကျွန်မကဒီမှာ DIMB တစ်ခုယူလိုက်မယ်ဆိုလိုတာကဒီကောင်ကဘယ်ဘယ်ချမ်းဒီကောင်ကညာဘယ်ချမ်းအဲ့ဒါဆိုဒီကောင်ကလည်းဘယ်ဘယ်ချမ်းဒီကောင်ကလည်းညာဘယ်ချမ်းညာဘယ်ချမ်းမှာနှစ်ခုပေါ်ခြင်းတဲ့သဘောပေါ့နော်နှစ်ခုပေါ်ခြင်းတဲ့သဘောအဲ့တော့ import type radio button radio button ဆိုတာကအားလုံးပေါက်မှာတစ်ခုပဲယူလို့ရတယ်သူ့ဘေးမှာပေါ်ခြင်းတဲ့စာသားလေးကိုအဲ့ဒီ radio ရဲ့ဘေးမှာပေါ်ခြင်းတဲ့စာသားလေးကိုကျမတို့ကဘာနဲ့ရေးပေးရလဲဆိုရင် label နဲ့ရေးပေးရတယ်เนาะအဲ့တော့ label ကျမတို့ mail ပေါ့ဆိုကြပါစို့เนาะ mail အဲ့ဒါပြီးသွားလို့ရှင်နောက်ထပ်တစ်ခုကကျတော့ input type radio radio button radio button နောက်တစ်ခုယူလိုက်တယ်เนาะ label label ကကျတော့ကျမတို့ပေါ်ခြင်းတဲ့စာသားလေးဒီ female ပေါ့အဲ့တော့ကျမတို့ဒီမှာသွားကြည့်ကြည့်မယ်သွားကြည့်ကြည့်မယ်ဆိုရင် name ဒီမှာ gender male female เนาะအဲ့လိုပေါ်နေရပါเนาะအဲ့တော့ကျမတို့ကဘေးတိုက်ပေါ်စေချင်တာဒီလိုမျိုးအပေါ်အောက်မပေါ်စေချင်ဘူးဘေးတိုက်ပေါ်စေချင်တာဟုတ်ပြီအဲ့တော့ကျမတို့ဒီဟာလေးကိုဒီဟာလေးကိုနည်းနည်းလေးဘေးတိုက်လေးပေါ်စေချင်တာပေါ့เนาะအခုကဘယ်လိုပေါ်နေလဲဆိုတဲ့အခါကျတော့နော်အပေါ်အောက်ပေါ်နေတယ်အပေါ်အောက်ပေါ်နေတော့ဟုတ်ပြီ row ထဲမှာရှိတဲ့ဟာတွေကိုဒီမှာ row ထဲမှာဒီမှာဆိုရင်လည်းနှစ်ခုရှိတယ်အဲ့နှစ်ခုကိုဘေးတိုက်ပေါ်ခြင်းနဲ့ဒီမှာဆိုလို့ရှိရင်လည်း row ထဲမှာနှစ်ခုရှိတယ်နော် label နဲ့ div နဲ့နှစ်ခုရှိတယ်အဲ့နှစ်ခုကိုကျမတို့ကဘေးတိုက်ပေါ်ခြင်းနဲ့ဘေးတိုက်ပေါ်ခြင်းတော့တည်တဲ့အတိုင်းပဲကျမတို့ row ပေါ့နော် row
အဲ row ကို display flash နဲ့တုံးလဲရတယ်သို့မဟုတ် display grid နဲ့တုံးလဲရတယ်ပေါ့နော်အဲ့တော့ grid template column ရှေ့ရကောင်က 1alpha ဆိုနောက်ကကောင်သူ့ရဲ့နှစ်ဆလိုချင်တော့ 2alpha ပေါ့နော်အဲ့လိုမျိုးလေးထားလိုက်တယ်အဲ့ဒါဆိုဒီလိုပုံစံမျိုးလေးပေါ်သွားပြီနော်ဒီလိုပုံစံမျိုးလေးပေါ်သွားတော့တစ်ခုနဲ့တစ်ခုနဲ့ကရမ်းကပ်နေတယ်အဲ့တော့ row မှာကျွန်တော်တို့ကဘာသွားချမလဲဆိုတော့ gap ပေါ့နော် gap ကိုဘယ်လောက်ချလိုက်မလဲဆိုတော့ 1rem နော်1rem ချလိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျမတို့အောက်ကိုတော့နည်းနည်း margin လေးချဖို့လိုတာပေါ့နော်သူက gap ဆိုတာတစ်ခုနဲ့တစ်ခုကြားဟိုတစ်ခုနဲ့တစ်ခုကြားဆိုတော့ level နဲ့ base တစ်ခုကြားအဲ့လိုမျိုးချသွားတာနော်အဲ့တော့ကျမတို့ကအောက်မှာ margin ချခြင်းတော့ margin bottom ကိုလည်း 1rem နော် 1rem လောက်သွားထားလိုက်မယ်အဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားပြီနော်ဒီလိုပုံစံမျိုးလေးဖြစ်သွားတော့အဲ့တော့ကျမတို့ဒီလိုပုံစံဖြစ်သွားပြီဒီလိုပုံစံဖြစ်သွားတော့အဲ့ဒီကောင်လေးကိုเนาะအဲ့ကောင်လေးကိုကျမတို့အလှဆင်ကြည့်မယ်နည်းနည်းလေးအဲ့တော့ကျမတို့ကကွန်တိန်နာကွန်တိန်နာကြီးကိုနောက်ခံအောင်နောက်ခံအောင်ဆိုတော့ background color နက်မိန်ထားကြည့်လိုက်မယ်เนาะနက်မိန်ဆိုတော့အနက်ကတော့ black ပဲလीအဲ့တော့အမဲမဲတူနေတဲ့အရောင်ကြီးပေါ့เนาะမဲတူနေတဲ့အရောင်ကြီးထားလိုက်တယ်အဲ့ဒါလေးကိုမှကျမကဘာသွားပြောင်းမလဲဆိုတော့နက်မိန်ပေါ့အနက်မိန်လေးအနက်မိန်လေးသွားပြောင်းလိုက်တယ်เนาะအနက်မိန်လေးသွားပြောင်းလိုက်တော့ကျမတို့သိတဲ့အတိုင်းပဲဒီမှာဘာကြံခဲ့လဲဆိုတော့ margin 0เนาะ margin 0ဒါဆိုရင်အပြည့်ပေါ်သွားပြီအဲ့တော့ဟုတ်ပြီအဲ့ဒီ net main နဲ့ဟိုမှာကျမက found လေးပေါ့เนาะ found found ကိုဘာနဲ့ပေါ်ခြင်းလဲဆိုတော့ found found ကို background color black เนาะစလုံးရောင်စလုံးရောင်ဆိုတော့ color white เนาะအဖြူစလုံးရောင်ဖြူအောင်လေးပေါ်စေခြင်းလဲဒါဆိုဒီလိုပုံစံဖြစ်သွားပြီအဲ့တော့အဲ့လိုပုံစံဖြစ်သွားတဲ့ထဲမှာကျမကနေပြီးတော့ကက်ကက်ကြီးမလာဘူးလေနော်အဲ့တော့ padding padding 1rem padding 1rem လောက်ချကြည့်လိုက်တယ်အဲ့ဒါဆိုဒီလိုပုံစံမျိုးလေးဖြစ်သွားပြီနော်တကယ်လို့နည်းနည်းလေးကြီးကျင်နေဆိုရင်တော့နည်းနည်းလေးကြီးကျင်နေဆိုရင်တော့ကျမတို့ကဘာသွားထားလို့ရလဲဆိုတော့သူ့ကို width သွားထားလို့ရပါတယ်အာဥမာပေါ့နော်ဥမာနေနေဆိုရင် width သွားထားလို့ရတယ်ဆိုတော့width ဆိုကြပါစို့300 pixel ပေါ့300 pixel လို့ထားလိုက်မယ်ဆိုလို့ရှင်ဒီဘက်ကကောင်က100ဟိုဘက်ကကောင်က200နှစ်ဆယူသွားမှာပေါ့နော်အဲအဲ့လိုမျိုးယူသွားမှာပေါ့ကဲကျမတို့ဒီထိတော့ရပြီနည်းနည်းလေးကြီးရင်လည်းကြီးလိုက်ပါမယ်နော်450နော်450လောက်ယူလိုက်မယ်အဲဆိုဒီလိုပုံစံဖြစ်သွားပြီဒီလိုပုံစံဖြစ်သွားတော့ row ရဲ့အောက်မှာရှိတဲ့နော် dot row dot row ရဲ့အောက်မှာရှိတဲ့ inputinput ကသာကျမတို့နာမည်ရိုက်ထည့်မဲ့ကောင်ဆိုလို့ရှိရင် input type ကသာဘာနဲ့ညီခဲ့ရင်လဲဆိုတော့ text နဲ့ညီခဲ့တယ်ဆိုရင်เนาะအဲ့တော့ text နဲ့ညီခဲ့တယ်ဆိုရင်သူ့ကိုနည်းနည်းလေးချဲ့ကျင်တာပေါ့เนาะနည်းနည်းလေးချဲ့ကျင်တော့ကျမတို့ကဘာလုပ်မလဲဆိုတော့နည်းနည်းလေးချဲ့ကျင်တော့ဟိုဟာနဲ့ height နဲ့ချဲ့လဲရတယ် font size နဲ့ချဲ့လဲရတယ်เนาะ 1.5rem လောက်ထားကြည့်လိုက်မယ်အဲ့ဆိုနည်းနည်းလေးကျဲသွားပြီပေါ့เนาะ 1.5 7လောက် 1.7 လောက်ထားကြည့်လိုက်မယ်เนาะအဲဆိုနည်းနည်းလေးကျယ်သွားပြီနည်းနည်းကျယ်သွားတော့ main နဲ့ female main နဲ့ female မှာခုနကကျွန်မပြောခဲ့တယ်နှစ်ခုတည်းကတစ်ခုကိုပဲရွေးလို့ရမယ်လို့ပြောတယ်ဒီမှာသွားဆန်းကြည့်ပါမယ်ဒီမှာ male ကိုနှိပ်လိုက်တယ်ဒီမှာ female ကိုနှိပ်လိုက်တယ်နှစ်ခုစလုံးရွေးလို့ရတယ်เนาะအဲ့တော့ radio button ရဲ့သဘောတည်းနှစ်ခုတည်းကတစ်ခုကိုပဲရွေးလို့ရမှာနှစ်ခုစလုံးရွေးလို့ရတယ်အခုကဘာလို့နှစ်ခုစလုံးရွေးလို့ရနေတာလဲဆိုတော့ radio button ကိုနာမည်တူအောင်မပေးခဲ့လို့เนาะအဲ့တော့ကျွန်မတို့ကနာမည်တူအောင်ပေးမှာradio button နှစ်ခုရှိတယ်ဆိုနှစ်ခုသုံးခုရှိတယ်ဆို3ခုအဲ့ဒီကောင်တွေကိုနာမည်တူအောင်ပေးမှာအဲ့ထက်တစ်ခုပဲရွေးလို့ရတယ်ကျွန်တော်တို့ပြန်စမ်းကြည့်ပါမယ်မေးကိုရွေးလိုက်တယ်မေးကိုရွေးလိုက်တယ်နောက်တစ်ခု female ကိုရွေးလိုက်တယ်ဆိုမေးကပြုတ်သွားပြီမေးကိုရွေးလိုက်တယ်ဆို female ကပြုတ်သွားပြီเนาะအဲ့တော့အဲ့ဒီနှစ်ခုတွေကတစ်ခုကိုရွေးပြီးသားထားခြင်းနဲ့ဆိုရင်ကျွန်တော်တို့ကဘာနဲ့လုပ်လို့ရလဲဆိုရင် check ဆိုတာ default အနေနဲ့ရွေးပြီးသားအဲ့တော့ male က default အနေနဲ့ရွေးပြီးသားဖြစ်မယ်အဲဒီလိုမျိုးဒီလိုပုံစံမျိုးလေးဖြစ်မယ်ပေါ့เนาะကျွန်မမြင်သာအောင်နည်းနည်းလေးအဲနည်းနည်းလေးချက်ပြလိုက်မယ်နော်ကဲဟုတ်ပြီအဲ့လိုပုံစံဖြစ်သွားပြီအဲ့လိုပုံစံဖြစ်သွားတော့ဒိဋ္ဌိရသွားပြီဒိဋ္ဌိရသွားတော့ကျမကဒီမှာ female ဘော်ကိုစာနှိပ်လို့မရအောင်နော် female ဘော်ကိုနှိပ်လို့မရအောင်ဒီအဝိုင်းလေးဘော်ကွက်တိနှိပ်မှာအဲ female အလုပ်လုပ်တယ်
ဒီဒီမေးဘော်ကိုမေးဆိုတဲ့စာကြီးဘော်ကိုနှိပ်တယ်အလုံးမလုပ်ဘူးမေးဘီကဒီဒီအကွက်လေးဘော်မှာနှိပ်မှအလုံးလုပ်တယ်မဟုတ်ဘူးဒီမေးဆိုတဲ့စာကြီးဘော်မှာနှိပ်လဲအလုံးလုပ်စေချင်တာလို့ပြောခဲ့ရင်ကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့အဲ့ဒီရေဒီယိုဘတန်လေးတွေမှာ ID သွားထားရပါတယ် ID ဆိုတာကျွန်တော်တို့သိတဲ့အတိုင်းပဲတစ်ခုနဲ့တစ်ခုနဲ့တူလို့မရဘူးเนาะအဲ့တော့တူလို့မရဘူးတူလို့မရတော့ဒီကောင်ကိုမေးလို့ပေးလိုက်မယ်မေးလို့ပေးလိုက်ရင်အဲ့ဒီ ID နဲ့ဘယ်ကောင်နဲ့ချိန်ရလဲဆိုတော့ label နဲ့ချိန်ရတယ် ID အပေါ်မှာမေးလို့ပေးခဲ့ရင်ဒီမှာ for me အဲ့လိုပဲဒီအပေါ်မှာ ID ဆိုတာတူအောင်ပေးလို့မရဘူးဆိုတော့ကျွန်မက female လို့ပေးလိုက်မယ်အဲ့ဒီ ID ကိုမှာဟဲ့ဒီ for နဲ့ပြန်ချိန်ရတာเนาะ forfemale အဲ့တော့ဘာထူးသွားလဲကျမတို့ကြည့်အောင်ဒီမှာ female ဘော်ကို female ဘော်ကိုကျမသွားနှိပ်လိုက်တယ်ရွေးပြီးသားဖြစ်သွားပြီ male ဘော်ကိုသွားနှိပ်လိုက်တယ်ရွေးပြီးသားဖြစ်သွားပြီဆိုလိုတာကဒီကောင်ကြီးဒရဲလိုက်ကြီးသည်တစ်ခုဖြစ်သွားပြီဒီကောင်ဒရဲလိုက်ကြီးသည်တစ်ခုဖြစ်သွားပြီဒါပါပဲเนาะအဲ့တော့ကျမတို့ကအများသောအားဖြင့်တော့ male တို့ female တို့ဆိုရင်ဒီတိုင်းလေးပဲအဲဒီတိုင်းလေးပဲလှုပ်လေးရှိတာပေါ့เนาะဒီတိုင်းလေးပဲလှုပ်လေးရှိတာဒါမှမဟုတ်အခုတော့ကျမတို့နည်းနည်းလေးပို့ပြီးတော့မှလှဆင်ကြည့်အောင်ဒီတိုင်းထားရင်လည်းရပါပြီကျမတို့ကဝိုင်းလေးတွေမြင်နေဆိုတော့ရေဒီယိုဘတန်မဲ့ရေဒီယိုဘတန်ဆိုလို့ရှိရင်အဲတခုကိုပဲရွေးလို့ရမယ်เนาะဒါတွေကအသုံးပြုတဲ့ user တွေရဲ့အသည့်ထဲမှာရှိပြီးသားပေါ့เนาะရှိပြီးသားဆိုတော့အဲဒီတိုင်းထားလည်းရပါတယ်ဒါမှလည်းကျမတို့နည်းနည်းလေးကွန့်ပြီးတော့လှဆင်ကြည့်အောင်เนาะအဲ့ဒါဆိုလို့ရှိရင်ကျမတို့ label ကဘာအတွက်သုံးတာလဲဆိုတာသဘောပေါက်လောက်ပါပြီအဲ့တော့ဒီအပေါ်မှာဆိုရင် input type text ဆိုရင် ID ပေးလိုက်မယ်ဆိုကြပါစို့ user name အဲ့ဒါဆိုရင်အဲ့ဒီ ID နဲ့ for ရဲ့နောက်ကကောင်နဲ့ချိန်ရမယ်ဆိုတော့ user name နဲ့ချိန်ပေးလိုက်တယ်နော်အဲ့တော့ဒီမှာကျတော့ label ကအပေါ်မှာရေးထားတယ်ဒီမှာကျတော့ label ကနောက်မှာရေးထားတယ်ရပါတယ်ကျမတို့ဘာနဲ့ပဲရေးပေါ့နော်အဲ့တော့ဒီအပေါ်က label ကြီးက gender ကြီးကကျတော့ဒီတစ်ခုလုံးကြီးနဲ့ချိန်ချင်တာဒီတစ်ခုလုံးနဲ့ချိန်ချင်တော့ဒီကောင်ကို gender လို့ပေးလိုက်မယ်အဲ့တော့ဒီမှာက gender နော်ချိန်ပေးလိုက်တယ်ဒါဆိုကျမတို့ပြီးသွားပြီအဲ့တော့ပြီးသွားပြီဆိုတော့ဒီကောင်လေးကိုနည်းနည်းအလှဆင်ကြည့်မယ်ကျမကဘယ်လိုလှုပ်ချင်တာလဲဆိုတော့ target button လေးလှုပ်ချင်တာဒီတိုင်းထားလဲရပြီနော်ဒါပေမဲ့လို့ target button လေးလှုပ်ချင်တာမဲမေးနဲ့ female နဲ့နှစ်ခုတည်းကတစ်ခုရွေးဆိုတဲ့ပုံစံမျိုးလေးဖြစ်ချင်တာပေါ့နော်အဲ့ဒါလေးကိုလှုပ်ကြည့်ပါမယ်အဲ့ဒါလေးကိုလှုပ်ကြည့်မယ်ဆိုတော့အဲ့တော့သူတို့နှစ်ခုပါတဲ့ဥစ္စာကြီးကိုကျမက gender လို့ပေးထားတာပေါ့နော်အဲ့တော့ gender လို့ပေးထားတော့ရေးကြည့်မယ် gender နော်ဟဲ့ gender မှာဆိုလို့ရှိရင် background color ဆိုကြပါစို့ sky blue အဲ sky blue ဆိုဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဒီလိုပုံစံမျိုးလေးဖြစ်သွားတော့သူ့ကိုကျမကခုန height ကိုတူအောင်ထားလိုက်မယ်အပေါ်ကောင်နဲ့ height 1.7IM ပေါ့နော် 1.7 IM ဒီလိုညီအောင်ထားလိုက်တယ်ညီအောင်ထားလိုက်ပြီးသွားလို့ရှင်ရင်သူထဲမှာရှိတဲ့နှစ်ခုပေါ့နော်သူထဲမှာရှိတဲ့နှစ်ခုကိုကျမအညီအမျှတဝက်စီပေါ်စီချင်တာအညီအမျှတဝက်စီပေါ်စီချင်တော့ကျမတို့သိတဲ့အတိုင်းပဲအဲ display grid ပေါ့နော်နှစ်ခုအညီအမျှပေါ်စီချင်တော့ grid template column 1fr တစစီပဲအတူတူပေါ်ချင်တာပေါ့နော်အဲ့တော့ဒီလိုပုံစံမျိုးလေးအဲဒီလိုပုံစံမျိုးလေး 1fr နဲ့ 1fr gray background color sky blue height display grid grid template columns ဘာဖြစ်သွားလဲမဆန်မှုဖြစ်သွားတယ်เนาะမဆန်မှုတော့ဖြစ်သွားတယ်မဆန်မှုတော့ဖြစ်သွားတယ်နေပြန်ဆန်းကြည့်အောင်မယ်ကျမတို့ display grid နဲ့ရေးလိုက်ရပါတယ် display grid မှာလည်းကျမတို့သိတဲ့အတိုင်းပဲ justify content သုံးလို့ရတယ်เนาะအဲ့တော့ justify content ကိုအဲကျမဗာလေးနဲ့သုံးလိုက်မလဲဆိုတော့ညီစေချင်တာညီစေချင်တော့ space evenly အဲဒါကိုသုံးလိုက်မယ်ဒါဆိုလို့ရှိရင်လည်းသူကဒီလိုပုံစံဖြစ်သွားတယ်เนาะ display မဆက်မှုဖြစ်သွားတယ်ဗာအာရပြီဒါဆိုလို့ရှိရင် display flash နဲ့အဆင်ပြေသွားတယ်အဲ့တော့ display flash နဲ့အဆင်ပြေသွားတော့အပေါ်အောက်လေကောင်ရောက်ချင်တယ်အပေါ်အောက်လေကောင်ရောက်ချင်တယ်ဆိုတော့ကျမတို့သိတဲ့အတိုင်းပဲ align item center နော်အဲ့ဒါပြီးသွားတော့သူ့ကိုစလုံးအရောင်အမဲလေးပေါ်ချင်တယ် color black ဒီတိရသွားပြီနော်အဲ့တော့ဒီတိရသွားပြီဆိုရင်ကျမကဘာလုပ်ချင်တာလဲဆိုတော့နော်ဒီဘက်က female ဆိုတာကို female ဆိုတာကိုရွေးလိုက်တာ ਨੇ အဲဒီ female ဘက်မှာအရောင်လေးတစ်မျိုးပြောင်းပေါ်ချင်တယ်မေးဘက်ကိုနှိပ်လိုက်တာ ਨੇ မေးဘက်မှာအဲအရောင်လေးပြောင်းပြီးပေါ်ခြင်းတယ်ဟို target button လေးလို့လေအဲ့လိုမျိုးလေးပေါ်ခြင်းတာပေါ့နော်အဲ့လိုမျိုးလေးပေါ်ခြင်းတော့ကျမကဒီဟာလေးတွေကိုဖျောက်ခြင်းတာဒီ radio button လေးတွေကိုဖျောက်ခြင်းတာအဲ့တော့ radio button လေးတွေကိုဖျောက်ခြင်းတော့ဘာသွားရေးမလဲဆိုတော့ radio button နှစ်ခုရဲ့နာမည်ကိုကျမကတစ်ခုကို male လို့ပေးခဲ့တယ်နောက်တစ်ခုကို female လို့ပေးခဲ့တယ်အဲ့တော့ male ကောမှာ female ဆိုတာ male ကော female ရောနော် male ရော female ရောဘယ်လောက်ထားလိုက်မလဲဆိုတော့ weight ကို0ထားလိုက်မယ် height ကို0ထားလိုက်မယ်ဝိကို0 height ကို0ဆိုသူတို့ပျောက်ထွက်သွားပြီเนาะပျောက်ထွက်သွားပြီနောက်တစ်ခုမပေါ်စေချင်ဘူးဆိုလို့ရှိရင်ကျမတို့ visibility h
hidden ပေါ့เนาะ visibility hidden လို့ပေးလိုက်တယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာနှိပ်လိုက်လို့ရှိရင်မသိတာတော့ဘူးเนาะအဲ့တော့ကျမကအဲ့ဒီအောက်အောက်မှာဘာသွားရေးမှလဲဆိုတော့အဲ input type ပေါ့เนาะ input ကိုမှာ type ကဘာဖြစ်ခဲ့ရင်လဲဆိုတော့ radio เนาะ input က type က radio သာဖြစ်ခဲ့တယ်ဆိုရင်အဲ့ဒီကောင်လေးကအဲ့ဒီကောင်လေးကဘာလုပ်ထားခဲ့ရင်လဲဆိုတော့ check အဲ့ကောင်လေးကိုရွေးခဲ့ရင်เนาะရွေးခဲ့ရင်ဘာလုပ်ချင်တာလဲဥမာမေးကိုရွေးခဲ့မယ်ဆိုလို့ရှိရင်ဟဲ့ဒီမေးဆိုတဲ့စာကြီးတစ်ခုလုံးเนาะမေးဆိုတဲ့စာကြီးတစ်ခုလုံးကိုကျမ visibility ဒီ hidden လေးခဏ hidden လေးခဏဖျောက်ထားအောင်မယ်ခဏလေးမြင်အောင်လို့เนาะဟဲ့ဒီမေးဆိုတာကိုရွေးခဲ့တယ်ဆိုရင်နော်မေးဆိုတာကိုရွေးခဲ့ရင်မေးဘက်ချမ်းကြီးကိုအယောင်တစ်မျိုးပေါ်စေချင်တာပေါ့နော်မေးဘက်ချမ်းကိုအယောင်တစ်မျိုးပေါ်စေချင်တာအဲ့လိုမျိုးပေါ်စေချင်တော့ check လုပ်ခဲ့တယ်ဆိုရင်နော်အဲ့တော့ radio button ကိုရွေးခဲ့တယ်ဆိုရင်သူ့နဲ့သက်ဆိုင်တဲ့သူ့နောက်ကလေးပဲနော်သူ့နောက်ကလို့ပြောချင်ရင်ကျွန်တော်တို့ဒီလိုအတွန့်လေးနဲ့ရေးပါတယ်သူ့နောက်ကဘာလေးရလဲဆိုရင်လေးပဲနော်အဲ့တော့အဲ့ဒီလေးပဲလေးဒီ background color ဆိုကြပါစို့ background color orange ထားကြည့်လိုက်မယ်နော်အဲ့တော့ကျွန်တော်တို့input die radio input die radio check လုပ်ခဲ့တယ်ဆိုရင်သူ့နောက်မှာရှိတဲ့အဲ့ဒီမှာပြဿနာတက်ပြီအဲ့ဒီမှာပြဿနာတက်တာဘာဖြစ်လဲဆိုတော့သူ့ရဲ့နောက်မှာရှိတဲ့ label နဲ့သူ့ရဲ့နောက်မှာဒီလိုမျိုးလေဒီ radio button လေးရဲ့နောက်မှာရှိတာဆိုတော့ female ကလည်းသူ့ရဲ့နောက်မှာရှိတဲ့ label ဖြစ်နေရနော်အဲ့တော့ဒီကောင်ကိုနှိပ်ပြန်ရင်ကြတော့ဒီကောင်ကိုနှိပ်ရင်ကြတော့သူ့ရဲ့နောက်ကဟာဆိုတော့ဒီတစ်ခုတည်းရှိတော့ဒီတစ်ခုတည်းကိုအဲ့လိုအယောင်ပြောင်းသွားတာပေါ့နော်အဲ့ဒီပြဿနာလေးရှိတယ်အဲ့တော့အဲ့ဒီပြဿနာကိုဖြေရှင်းမယ်အဲ့ဒီပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုတော့ဒီနှစ်ခုကိုပေါင်းဒီနှစ်ခုကိုပေါင်းပြီးတော့ DIV တစ်ခုတည်းကိုထည့်လိုက်တယ်အဲ့လိုပဲသူတို့ပြောရလို့ရှင် simply ပေါ့เนาะမွေးချင်းမောင်နှမမဖြစ်အောင်လို့ခွဲပလိုက်တာပေါ့เนาะ DIV တသက်နဲ့ parent တသက်တွေခွဲပလိုက်တယ်အဲ့ဒါဆိုရင်ခုနပြဿနာကိုဖြေရှင်းနိုင်လားကျမတို့ကြည့်ကြည့်အောင်ဒီမှာ female ကိုနှိပ်လိုက်တယ် female ကိုရွေးပြီးသားဖြစ်သွားတယ် male ကိုနှိပ်လိုက်တယ် male ကိုရွေးပြီးသားဖြစ်သွားတယ်เนาะကျမတို့ဒီထိရသွားရင်ဒီထိရသွားတော့ sorry အဲ့တော့ဒီထိရသွားပြီဒီထိရသွားတဲ့အခါကျတော့ကျမဗာလေးထက်လှုပ်ချင်လဲဆိုတော့ခုနကရှိရဒီမှာလေးဒီလိုမျိုးလေးသေးသေးလေးအယောင်လေးကသေးသေးလေးမှတ်တာလှမမလာတာเนาะအဲ့တော့အဲ့ဒီကောင်လေးကိုဖျောက်ချင်တာဖျောက်ချင်တာဆိုတော့ဒီကောင်ကို width ကို0ထားလိုက်တယ်နောက်တစ်ခုကကျတော့ height ကိုလည်း0ထားလိုက်တယ်ဒါမှမဟုတ်လို့ရှိရင်လည်းကျမတို့ဘာနဲ့ရေးလို့ရလဲဆိုတော့ display name အဲ့ဆိုသူမပေါ်တော့เนาะသူမပေါ်တော့ဒီကောင်ကိုနှိပ်လိုက်ဒီကောင်ရွေးပြီးသားဖြစ်မယ်ဒီကောင်ကိုနှိပ်လိုက်ဒီကောင်ရွေးပြီးသားဖြစ်မယ်အဲ့တော့သူတို့ကိုကျမအပြည့်ယူချင်တာအပြည့်ယူချင်တာဆိုတော့အဲ့ဒီ input type မင်းနဲ့ဖီမေးနဲ့ရဲ့အောက်မှာရှိတဲ့လေမင်းနဲ့ဖီမေးနဲ့သက်ဆိုင်တဲ့ label ပေါ့နော်အဲ့တော့ label လေးတွေကို width 100% အလုံးမလုံးပြည့်နေနော် 100% ယူချင်တာ 100% ယူချင်တော့ကျမတို့က 100% ဒီနေရာမှာဩစလုံးပေါင်းမှားတယ်ကျမအမြဲတမ်းတိုက်ပင်အဲတာကျမတို့တစ်ချက်ပြန်စစ်ဖို့လိုပြီဆိုတော့ခုနကကျမတို့ display flash เนาะ display flash မှာ space evenly ဆိုတာထားခဲ့တယ်ဒီတစ်ခါမချားကျင်တော့ဘူးเนาะမချားကျင်တော့ဘူးမချားကျင်တော့ကျမဘာလို့ပြန်သုံးမလဲဆိုတော့ဒီနှစ်ခုကိုဖြတ်ပလိုက်မယ်ဒီနှစ်ခုကိုဖြတ်ပလိုက်ပြီးတော့ဘေးတိုက်ပေါ်ကျင်တာเนาะဘေးတိုက်ပေါ်ကျင်တာဘေးတိုက်ပေါ်ကျင်တာဖြစ်တဲ့အတွက်အဲ display เนาะ display grid ကိုသုံးကြည့်လိုက်ပါမယ် display gridနော် display grid ကိုတုံးကြည့်လိုက်မယ် grid မှာဆိုလို့ရှိရင်ဘာလို့ဆိုတော့ तू က radio button နေဘာကြောင့်အောက်ဆင်တာလဲဆိုတော့ရှေ့မှာ radio button နေရှိနေလို့เนาะ radio button နေရှိနေတော့အောက်ဆင်သွားတယ်အဲအဲ့တော့ grid ဟုတ်ပြီအဲ့ဒါပြီးသွားတော့ grid template column 1fr 1fr เนาะ 1fr 1fr အဲ့ဒါဆိုလို့ရှိရင်ဒီမှာအဆင်ပြေသွားပြီเนาะအဲ့တော့အဆင်ပြေသွားပြီဆိုတော့ကျွန်တော်တို့က label လေးကိုရောင်းချယ်ကြည့်အောင်เนาะbackground color ပထမစစချင်း check ဆိုရင် width
no with 100% လုံးမလုံး no with 100% အလုံးမလုံးတော့ကျမတို့ကအလုံးလုံးအောင်လုပ်မယ်ဆိုတော့ display block no display block ထားကြည့်လိုက်မယ် display block ထားကြည့်လိုက်ရင်ဒီမှာအလုံးလုံးသွားပြီเนาะအလုံးလုံးသွားပြီ အဲ့တော့ဒီဘက်ကနောက်ကကောင်လေးကိုနှိပ်ကြည့်လိုက်မယ်ဆိုရင်လည်းနောက်ကကောင်ဒီဖီမေးပေါ့နှိပ်ကြည့်လိုက်လို့ရှင်လည်းဒီလိုပုံစံမျိုးလေးအဲ့တော့အပေါ်မှာဘာချနေလဲဆိုတော့ပက်တင်းချနေတယ်ပက်တင်းချနေတာလှလာဆိုတော့ကျွန်တော်တို့မလှဘူးမလှတော့ဒီကောင်ကိုဘာသွားထားမလဲဆိုတော့ height သွားထားမယ် 1.7 အာ EM เนาะ 1.7 EM ထားလိုက်လို့ရှင်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်အဲ့တော့ဒီဘက်ကကောင်ကိုနှိပ်ရ
အမဲရောက်နေဆိုဘာမှတော့မမြင်ရတော့အမဲရောက်နေကဘာမှမမြင်ရတော့မလောက် orange redစာလေးတွေကိုကျမတို့သူကအရန်ရှည်လွန်းတော့မလာဘူးဖြစ်နေတော့အရန်ရှည်လွန်းတော့မလာဘူးဖြစ်နေတော့ကျမတို့ကဘယ်နေရာသွားပြင်ရမှာလဲဆိုတော့ဂျန်တာ 1α 1α ဆိုတော့ဒီမှာအပြည့်ယူသွားတာပေါ့နော်အပြည့်ယူသွားတယ်အပြည့်ယူသွားပြီးတော့ကျမတို့ဒီမှာသွားကြည့်ကြည့်မယ်အဲ ID ဂျန်တာပေါ့ ID ဂျန်တာထားခဲ့တဲ့ထဲရကောင်ကိုအပြည့်မြူစေချင်ဘူးနော် ID ဂျန်တာထားခဲ့တဲ့ကောင်ကိုဆိုကြပါစို့weight ကိုဆိုကြပါစို့50ရာခိုင်နှုန်းပဲယူမယ် error 50% ပေါ့เนาะ 50% 50ရာခိုင်နှုန်းပဲယူမယ်အဲအဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားမှာเนาะဒီလိုပုံစံမျိုးလေးဖြစ်သွားတော့မှာကျမတို့ကတခုကိုယူလိုက်တာ ਨੇ အဲတခုကိုယူအဲ့တော့အလဲကောင်ရောက်ချင်တယ်အလဲကောင်ရောက်ချင်တယ်ဆိုတော့ကျမတို့ label အဲ့တော့ကျမတို့ဒီမှာဒီဘက်ကအကောင်ကိုနှိပ်ကြည့်မယ်test align female ရော test align center ဖြစ်သွားတယ်။ तू อ่ะเนาะ तू อ่ะเนาะယူလိုက်လို့ရှင်အပေါ်တက်တယ်သွားတယ်เนาะယူလိုက်လို့ရှင်ဥမာမေးကိုယူလိုက်လို့ရှင်မေးကြီးကအပေါ်တက်သွားတာအဲ့ပြဿနာရှိတယ်။အဲ့တော့အဲ့ဒီကောင်ကိုအလဲကောင်ချကျင်တာပေါ့เนาะအလဲကောင်ချကျင်တာအလဲကောင်ချကျင်တော့ဘယ်လိုလုပ်မလဲဆိုတော့ကျမတို့ကစစကလေးကို night က label မှာဒါသွက်ထားလိုက်မယ်။ဒါသွက်ထားလိုက်ပြီးတော့အပေါ်အောက်လဲကောင်ရောက်ချင်တာကျမတို့ကအပေါ်အောက်လဲကောင်ရောက်ချင်တယ်ဆိုရင်ဘာနဲ့ပို့မလဲ။နော်အလွယ်တကူပို့တဲ့နည်းနဲ့ပဲပို့မယ်အဲ့တော့ဒီကောင်လေးကို display flash အနော်အဲ့တော့အပေါ်အောက်လေကောင်ရောက်ချင်တယ်ဆိုတော့ align item center align item center ပြီးရင် justify content justify content center ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးလေးဖြစ်သွားမယ်ဒီကောင်ကိုနှိပ်လိုက်မယ်ရပြီเนาะဒီလိုမျိုးအဆင်ပြေသွားပြီဒါပေမဲ့လို့ဘာလေးဖြစ်နေလဲဆိုတော့ဒီနေရာမှာ display block အပေါ်ကလေးထားခဲ့မယ်ဟော display flash ထားထားတာ block ထားလို့မရဘူးအဲ့တော့ဒီမှာဆိုလို့ရှိရင်အဆင်ပြေသွားပြီเนาะအဆင်ပြေသွားပြီအဲ့တော့အဆင်ပြေသွားတော့ကျွန်မကဘာလုပ်ချင်လဲဆိုတော့ဒီကောင်လေးကိုနည်းနည်းလေးပြောင်းချင်တာနည်းနည်းလေးမေးရဖီမေးရဘသူရွေးထားမှန်းမသိဘူးဖြစ်နေเนาะမေးရဖီမေးရဘသူရွေးထားမှန်းမသိဘူးဖြစ်နေတာဆိုတော့ label စာဖြောက်ရင်ရောကျွန်မတို့ label ကို visibility ဒီလိုလေးလေးဆင်တော့ပြည်တယ်เนาะ visibility hidden လေးထည့်လိုက်လို့ရှိရင်ပြီးသွားတော့မှအဲ့ဒီကောင်လေးရဲ့ရောင်ကို orange visibility hidden နည်းနည်းမထားဘဲနဲ့ဒီကောင်လေးရဲ့ရောင်ကိုအဖြူရောင်ဆိုရင်ကောင်းမလားအဲ့တော့စလုံးရောင်ဒီကောင်ကရွေးတဲ့ကောင်เนาะရွေးတဲ့ကောင်ဆိုရင်စလုံးအရောင်ပေါ်မယ်ရွေးတဲ့ကောင်မဟုတ်ဘူးဆိုလို့ရှိရင်စလုံးအရောင်ကျွန်မဒီလိုလေးလုပ်လိုက်မယ်
ဒီရောင်လေးကိုမှသူတို့နှစ်ခုစလုံးပေါင်းထားတဲ့ကောင်သူတို့နှစ်ခုစလုံးပေါင်းထားတဲ့ကောင်ဆိုတော့ကျွန်တော်တို့ကမမှတ်မိဘူးဆိုရှေ့ပြန်ကြည့်เนาะအဲ့တော့သူတို့နှစ်ခုစလုံးပေါင်းထားတဲ့ကောင်ဆိုတာဘယ်သူကြီးလဲဆိုတော့ဂျန်ဒါကြီးလीเนาะအဲ့တော့ဂျန်ဒါမှာသွားပြီးတော့ကျွန်မဘော်ဒါလေးသွားခတ်မယ်เนาะအဲ့တော့ဘော်ဒါ2ပစ်စဲအာ solid ပေါ့เนาะ RGB အဲဒီရောင်လေးဘောင်သွားကိုလိုက်တယ်အဲ့ဆိုဒီလိုလေးဖြစ်သွားအဲ့တော့ကျွန်တော်တို့ကနှိပ်လိုက်တာနဲ့အဲဒီ female ကိုနှိပ်လိုက်တာနဲ့လို့ဖြစ်မယ်မေးကိုနှိပ်လိုက်တာနဲ့ဒီလိုဖြစ်မယ်အဲ့တော့ရွေးတဲ့ကောင်လေးပေါ့နော်အဲရွေးတဲ့ကောင်လေးဒီလိုမျိုးလေးပြောင်းပေါ်တာပေါ့နော်အဲ့တော့ဆာလေးကိုပျောက်ချင်တယ်ဆာလေးကိုပျောက်ချင်တယ်ဆိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲဆိုတော့label မှာဆက်ဆက်ချင်းစလုံးအောင် color အရောင်တူတူပေးလိုက်မယ်ရွေးလိုက်တဲ့အချိန်ကြတော့မှရွေးလိုက်ဩဒီနေရာမှာ color ကဟိုဟာပေးရမှာကျမတို့ sky blue ပေးလိုက်မယ် sky blue ပေးလိုက်တော့ color ပျောက်သွားမယ်အဲ့ဒီအချိန်ကျမှရွေးထားတဲ့ကောင်ဆိုရင် color ကို black နဲ့ပေးလိုက်မယ်အဲ့ဒါဆိုရင်ကျမတို့ကဒီလိုလေးဖြစ်သွားမှာဒီဘက်ကမေးကိုရွေးခင်ရဲ့လို့ပုံမယ် female ကိုရွေးခင် female ရဲ့လို့ပုံမယ်ဒီလိုမျိုးလေးပေါ့နော်ရွေးတဲ့ဟာလေးအဲ့ဒါလေးကိုမှကျမကဆေးတောင်ပုံစံလေးဖြစ်ချင်တာအဲ့တော့ဆေးတောင်ပုံစံလေးဖြစ်ချင်တော့ gender မှာသွားပြီးတော့ဘာသွားထည့်မလဲဆိုတော့ border radius 30 pixel လောက်ပေါ့အဲ့ဒါဒီမှာဆေးတောင်ပုံလေးဖြစ်သွားပြီเนาะဆေးတောင်ပုံလေးဖြစ်သွားတော့ကျမတို့ကဒီဘက်ကဟာလေးကို female လေးကိုယူခဲ့ရင် female လေးအဲ့လိုဖြစ်သွားမယ်မေးကိုယူခဲ့ရင်မေးရအဲ့လိုဖြစ်သွားမယ်เนาะအဲဒီလိုပုံစံမျိုးလေးဖြစ်သွားမှာပေါ့ဒီလိုပုံစံမျိုးလေးဖြစ်သွားတော့ဒီဘက်မှာဒေါင်ကြီးထွက်နေတယ်မလှဘူးဒေါင်ကြီးထွက်နေတယ်မလှဘူးဆိုတော့ကျမတို့ကဘာလုပ်မလဲဆိုတော့เนาะမေးကိုသွားပြီးတော့မှborder ကျမတို့ဒီဘက်အပေါ်ဒီဘက်အပေါ်ဒီဘက်အပေါ်ဆိုတော့ border topleft radius border bottom left radius เนาะ30 pixel ဒီဘက်လေးကိုဒီလိုလေးထည့်လိုက်တာပေါ့เนาะဒီဘက်လေးကိုဒီလိုလေးဒီဘက်ကကောင်းဒီဘက်ကကောင်း border top left မေးဆိုတာဒီကောင်ဖြည့်ရမှာနောက်တစ်ခုကကြတော့ကျမတို့ female အတွက်ပေါ့เนาะfemale အတွက်ဆိုရင် border top right radius 30 pixel border top border bottom right radius 30 pixel ပေါ့နော်ကျွန်တော်တို့ဒီလိုထားတာအဆင်မပြေဘူးဆိုရင်လည်းဒီအောက်မှာ label ကိုသွားထားလိုက်လည်းရပါတယ် label ကိုသွားပြီးတော့ border radius เนาะ30 pixel အဲ့လိုလေးထားလိုက်မယ်ဆိုရင်လည်းကြည့်လို့တမျိုးလှပါတယ်သူက female ကိုယူရင် female ရအဲ့လိုဖြစ်သွားမယ် male ကိုယူရင် male ရအဲ့လိုဖြစ်သွားမယ်เนาะအဲအဲ့တော့ hover ထောက်လိုက်တာနဲ့အဲ့လိုပုံစံမျိုးလေးပြောင်းသွားဟာအဲ့ဒါလေးကိုဖြည်းဖြည်းလေးပြောင်းစေချင်တာရတယ်ဖြည်းဖြည်းလေးပြောင်းစေချင်ရင်ဒီမှာ transition 1 second ဆိုကြပါစို့1 second ဆိုရင်ကျွန်တော်တို့ဒီမှာနှိပ်လိုက်လို့ရှိရင်သူကဖြည်းဖြည်းချင်းလေးဒါကတော့ကျွန်တော်တို့ဒီကနေ့ပြောသွားတဲ့ radio pattern လေးဖြစ်ပါတယ်အဲ့တော့ကိုက၄တောင်းဆက်ဆက်လေးပေါ်ခြင်းနဲ့တို့အဝိုင်းလေးပေါ်ခြင်းနဲ့တို့စသဖြင့်ကိုစိတ်ကြိုက်ပေါ့နော်ကိုစိတ်ကြိုက်အလှဆင်လို့ရပါတယ်အဲ့တော့ sky blue နေရာမှာ sky blue မသုံးမဲနဲ့ white သုံးကြည့်လိုက်မယ်white เนี่ยปูหล่ามล่ะอ๋อ color sorry color ตัวเปลี่ยนมิดาเปลี่ยนเนี่ยน่ะก็ sky blue ดิเนี่ยมาตุ่ยบาบีเออดิก้องก็เลย white โลเปลี่ยนไล่ไปมั้ย white โลเปลี่ยนไล่ให้ดิโลปုံซันမျိုးนี้ป่ะเนาะดิโลปုံซันမျိုးนี้ป่ะเนาะကျမတို့ရွေးတဲ့အရာကိုဖြူအောင်ပေါ်မလားရွေးတဲ့အရာကိုဖြူအောင်ပေါ်ရင်ပိုလှမယ်ထင်တယ်ရွေးတဲ့အရာကိုဖြူအောင်ပေါ်မယ်ဆိုတော့ background color ဒီကောင်က white ပေါ့เนาะရွေးတဲ့အရာကိုဖြူအောင်ပြောင်းမယ်ရွေးတဲ့အရာကိုဖြူအောင်ပြောင်းပြီးမရွေးခင်အရာเนาะမရွေးခင်အရာကိုကျမတို့က RGB ဒီအရာလေးထားမယ်အဲ့ဒါဆိုရင်ဒီလိုပုံစံဖြစ်သွားမယ်เนาะ
ဒီဘက်ကဖီမေးကိုရွေးတယ်မေးကိုရွေးတယ်ဆိုမေးရဖြူအောင်လေဒါလေးကိုရွေးတယ်ဆိုဒါလေးရဖြူအောင်လေနော်အဲ့တော့စလုံးရောင်စလုံးရောင်ကျမတို့ကာလာကာလာကကာလာကဆဆချင်းဒီရောင်ပေါ်နေမယ်အဲရွေးလိုက်တဲ့အချိန်ကျတော့မှကာလာ black နဲ့ပေါ်မယ်နော်ဒါဆိုရင်ကျမတို့ဒီမှာအဆင်ပြေသွားပြီနော်မပြောင်းသေးဘူးမပြောင်းသေးဘူးအော်ဒီမှာ sorryဒီမှာကျမတို့ကာလာကြီးကို white ထားမိတာ哦အဲအကြောင်းဖြစ်နေကဲရပါပြီအဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုဒီဘက်ကကောင်လေးကိုရွေးလိုက်မယ်ဆိုရင်မေးဒီဘက်ကကောင်လေးကိုရွေးလိုက်မယ်ဆို female အဲဒီလိုပေါ့နော်ဒီလိုမျိုးကိုရွေးထားတဲ့ဟာလေးကမဟုတ်ဘူးကိုကစာလေးမှာပေါ်စေချင်တာရတယ်မိမ့်မိမ့်လေးပေါ်ခိုင်းလိုက်နော်မိမ့်မိမ့်လေးပေါ်ခိုင်းလိုက်ကာလာဆိုကြပါစို့ white smoke လောက် white smoke လောက်ထားလိုက်မယ်ဆိုဒီဘက်ကရောင်လေးကဒီလိုလေးပေါ်နေမှာကိုရွေးထားတဲ့ဟာလေးကဒီလိုလေးပေါ်နေမှာပေါ့နော်ဒါလေးကိုနှိပ်လိုက်တာနဲ့ဒီလိုပုံစံမျိုးလေးပြောင်းသွားနော်ကဲအဲ့ဒါဆိုလို့ရှိရင်ကျမတို့ဒါလေးကတော့ဟိုအရန်ကြီးရှည်လွှင်းရင်ကြတော့လည်းမလာဘူးเนาะတလောက်လောက်ပဲကောင်းတယ်အဲ့ဒါပြီးသွားတော့ကျမတို့ကအဲဒါကတော့ကျမရာခိုင်နှုံးလေးချဲ့ထားတာပေါ့เนาะရာခိုင်နှုံးလေးကျင်းလိုက်မယ်ဆိုဒီလိုပုံစံမျိုးလေးဖြစ်သွားမယ်ဒီလိုပုံစံမျိုးလေးဖြစ်သွားတော့ကျမတို့ဒီဥစ္စာလေးကိုပြီးမှဆက်ရေးတာပေါ့เนาะအဲ့တော့ဒီကနေ့တော့ကျမကဘာအကြောင်းအရာပြောခဲ့တာလဲဆိုတော့ radio button เนาะ radio button လေးကိုရိုးရိုးပေါ်တာနဲ့လည်းရေးလို့ရပါတယ်အဲနောက်တစ်ခုကကျတော့ဖောင်ကကြည့်ရတာမျက်စိတယ်နဲနေတယ်လို့ပဲเนาะအပေါ်အောက်အပေါ်အောက်ကိုဖေးလိုက်ကိုတူးရကြီးကမလောက်ချလိုက်မယ်အဲအဲဆိုဒီလိုပုံစံမျိုးလေးနည်းနည်းလေးကြည့်ကောင်းသွားတာပေါ့เนาะအဲ့ဒါဆိုရင်ကျမဒီကနေ့ပြောသွားတာကတော့ radio button လေးကိုဘယ်လိုအလှဆင်မလဲဆိုတာပြောသွားတာဖြစ်ပါတယ်အဲ့တော့ chat box နောက်ထပ်ရှိသေးတယ်ကျမတို့4000 box လေး4000 box လေးကじゃ input type chat box ဒီဥစ္စာကကျတော့ input type radio ပေါ့เนาะသူတို့နှစ်ခုဘာกว่าလဲလို့ပြောခဲ့ရင်သူတို့နှစ်ခုဘာกว่าလဲလို့ပြောခဲ့ရင်ကျမတို့ radio button ကအလုံးနဲ့ကနေမှတစ်ခုပဲရွေးလို့ရတယ် chat box ကတော့ကိုယ့်အကူကြိုက်တဲ့လောက်ရွေးလို့ရတယ်ပေါ့နော်ကိုယ်ကြိုက်တဲ့လောက်ရွေးလို့ရတယ်အဲ့ဒီ chat box လေးရဲ့အကြောင်းကနောက် video lecture မှာပဲပြောပါမယ်ကျေးဇူးတင်ပါတယ်နောက် video lecture မှာပြန်ဆုံကြပါဦးမယ်